တဏှာတွေကိုဆုံးလောင်းနိုင်ထားတဲ့စိတ်ဓာတ်တစ်ခုဘုန်းကြီးတို့တွေတတိထားအောင်တော့ဒါနကောင်းလှုပ်တိုင်းမြတ်စွာဘုရားသခင်ကိုရမြတ်ကဝေလာမတုတ်တံမှာဝေလာမဒီတုတ်တံကိုဟောတဲ့အခါမှာပေါ့လေဝေလာမတုတ်တံကြီးကိုဘယ်သူဟောတာလဲဆိုအနာရဘိတ်ကိုဟောတာအနာရဘိတ်တတိယသောတာပန်ပုဂ္ဂိုလ်ကြီးဖြစ်နေအဲ့ဒီအနာရဘိတ်တတိယကိုဟောတဲ့တရားသောတာပန်ပဲလို့မြတ်စွာဘုရားလိုအပ်လို့ဟောတယ်ဆိုတာတတိထားဖို့တော့မြတ်စွာဘုရားကကိုလှူတဲ့အလှူဒါနအလှူဝတ္ထုကကောင်းသည်ဖြစ်စေညံ့သည်ဖြစ်စေဒါအဓိကမဟုတ်ဘူးတဲ့နဲတာနဲ့များတာဒီနှစ်ခုကလည်းအဓိကမဟုတ်ဘူးတဲ့အဓိကဖြစ်ပုံလေးကိုမြတ်စွာဘုရားပြောပါတော့ဆိုလှူတိုင်းမှာတက္ကိစ္ဆံဒါနတေတိတလေးတစားလှူဖို့လိုအပ်တယ်။ဒါကိုလှုပ်တဲ့အလုပ်ပေါ်ကိုလေးစားလှုပ်တဲ့ဆိုတဲ့လိုပြောနော်တက္ကိစ္ဆာကိုတတိန်ကတ္တဝါလို့ဖွင့်တာဆိုရင် mindful ပေါ့ကိုလှုပ်တဲ့အလုပ်ကိုစိတ်အားသွန်စိုက်ပြီးတော့တတိအမတ်တရလှုပ်တဲ့အမျိုးလို့အမတ်တမဲ့ကလေးတွေမလုံးနဲ့လို့ဒီလိုပြောတာနော်တနေ့တစားလှုပ်တဲ့ဆိုတဲ့အတိတ်ကြီးရတယ်ပေါ့တနေ့တစားလှုပ်တဲ့ပြင်းပြင်းစင်လှုပ်တဲ့တန်လန်ပြန်ဖြစ်အောင်လှုပ်တဲ့ကြိုးစားပြီးတော့လှုပ်တဲ့ဒီအလေးနဲ့ထားပြီးလှုပ်တယ်လို့ဒီလိုဆိုလိုတာဘောဝတ္တနာမဟုတ်ဘူးစိတ်ဓာတ်ကိုပြောတာနော်စိတ်ဓာတ်ဆိုင်ရာတက္ကိစ္စဖြစ်ဖို့လို့ဒါတစ်ချက်ဒါကိုပြင်နောက်တစ်ခုကဘာတော့ဆိုစိတ်တိကတ္တဝါတဏ္ဍန်တေတိအလူကြီးဆိုလို့ရှိရင်စိတ်တိကတ္တဝါဆိုကိုယ်စိတ်ထဲမှာပူဇော်လိုတဲ့စိတ်ချီးမြှောက်လိုတဲ့စိတ်ဝမ်းသာချီးနူးတဲ့စိတ်တွေဖြစ်ပွားစေပြီးတော့မှလှူရမယ်ဒါမျိုးပူဇော်လိုတဲ့စိတ်ဆိုအခုတန်ဃာတွေကိုဆွမ်းလောင်းတယ်ဆိုတာတန်ဃာတွေကျင့်နေတဲ့သီလသမားတွေကိုပူဇော်တာဟောတာလည်းပူဇော်တာပဲဒီတန်ဃာတွေကဆက်နွယ်ပြီးတော့ဘုရားလက်ထက်ကအရိယတန်ဃာတွေထီအောင်ရည်စူးပြီးတော့ပူဇော်လို့လည်းရဟောနောက်တစ်ခုကတန်ဃာတွေကျင့်မှတ်သင်ယူနေကြတဲ့ပရိယတ္တိစာပေတွေကိုပူဇော်တယ်တန်ဃာကနေပြီးတော့ဓမ္မကိုပူဇော်တဲ့အဆင့်ကြောင့်အဲ့ဒီကနေပြီးအာယုပြုလိုက်ဒီတရားတွေဘယ်သူဟောတာတော့ဆိုဘုရားဟောတယ်ဟောတရားရဲ့ပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားကိုလည်းတို့ပူဇော်တယ်တန်ဃာကိုယ်တင်စိတ်ကရမထားပဲနဲ့တန်ဃာရဲ့တဏ္ဍာမှာရှိတဲ့တရားကိုဟောကြားတဲ့ဘုရားဆိုဟောယရဏတော်ဝန်ပူဇော်တာဖြစ်တယ်ဒါကအဲ့ဒီလိုစိတ်မထားလို့ရှိရင်မရဘူးနော်စိတ်ထားရမှာပြောပြကိုယ့်ရဲ့စိတ်ဓာတ်ဥတည်ချက်ဒီတိုင်းရှိရလူတိုင်းကတန်ဃာကနေပြီးတော့တန်ဃာကိုရီမိုင်းကနေပြီးတော့တန်ဃာရဲ့တဏ္ဍာမှာရှိတဲ့တရားကိုဟောကြားတဲ့ဘုရားဆိုလို့ရှိရင်ဟောယရဏတော်ဝန်ပူဇော်ပြီးသားကိစ္စပြီးတော့အဲ့တော့ဘုရားနဲ့ပူဇော်တယ်တရားနဲ့ပူဇော်တယ်တန်ခါလည်းပူဇော်တယ်ဆိုတော့ကိုယ်အလှူဒါနတာမန်အလှူလို့ပြောလို့မရတော့ဘူးပေါ့လောက်တတ်လို့ရှိရင်ပူရလောကမှာစိုက်ပျိုးရေးလုပ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်စီးပွားရေးအယောင်းဝယ်လုပ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်လုပ်တတ်သူနဲ့မလုပ်တတ်သူနဲ့နှိုင်းယှဉ်ပြီးကြည့်လိုက်မယ်ဆိုရင်လုပ်တတ်သူကပိုအောင်မြင်တယ်တဲ့ကာဝစီဝါရေးဆိုလို့ရှိရင်ဒီပညာရှိတဲ့ပုဂ္ဂိုလ်လှုပ်တတ်တဲ့ပုဂ္ဂိုလ်တွေကတားတယ်လေမလှုပ်တတ်တဲ့ပုဂ္ဂိုလ်တွေကနောက်တန်းရောက်နေတာဒါလိုဖြစ်တယ်တော့ကုသိုလ်ကောင်းမှုလည်းပဲဒီတိုင်းပဲတတိထားဒါကတသိန်းထဲတယ်ဆိုပြီးတော့ရှေ့တန်းရောက်လို့မရဘူးရှေ့တန်းရောက်ခြင်းအခုပြောတဲ့တက္ကိစ္ဆံဒါနန္တေတိစိတ်တိကတ္တဝါဒါနန္တေတိဆိုတဲ့ကိုယ်စိတ်ကိုပြင်းပြင်းစင်စင်လုံးဝရှေ့တန်းရောက်တာအတုဝတ္ထုများထဲဝင်နေရှေ့တန်းမရောက်ဘူးနော်ဒါကြောင့်မို့လို့အနုဝတ္ထုလည်းများထဲတယ်စိတ်ဓာတ်လည်းပြင်းနေဆိုရင်တော့ထိတ်တန်းပေါ့နော်ခုပြောနေကြတဲ့ top 10နဲ့ပါတော့မှာပေါ့နော်အဲ့တော့အဲ့လိုတရားပဲဖြစ်စိတ်ဓာတ်အမှန်တမ်းအရေးကြီးတဲ့စိတ်ကိုပြည့်စင်အဲ့လိုပြည့်စင်ဖို့အတွက်ဘုန်းကြီးတို့ဒီကုသိုလ်စိတ်ဖြစ်ဖို့ရအတွက်အချက်၄ချက်လိုအပ်တယ်ချက်၄ချက်နဲ့ကိုယ့်ကိုကုသိုလ်စိတ်ဖြစ်အောင်လှုံ့ဆော်ပေးထားလေ့ကျင့်ပေးထား
အဲ့ဒါကအထတာလေးနေအထက်ကရာမှာကုသိုလ်စိတ်ဖြစ်တဲ့အခါမှာဘာကြောင့်ကုသိုလ်စိတ်ကဖြစ်ကြတာလဲဆိုဒီအချက်၄ချက်နဲ့ကိုယ့်ကိုလေ့ကျင့်တာနော်